မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီနေ့ဂျွန်လ၄ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကျွန်မကြောင့်မောကအောက်လို့တင်ဆက်သွားမှာဖြစ်ပါရရှင်ပထမဆုံးသတင်းကတော့ချင်းပြည်နယ်ရဲ့လူဦးရေထက်ဝံနေပါဆက်ရှောင်နေရတဲ့သတင်းပါစစ်တအာဏာသိမ်းပြီးနောက်တိုက်ပွဲတွေကြောင်းချင်းပြည်နယ်မှာနေရဲဆုံးခွာထွက်ပြေးရသူဦးရေဟာပြည်နယ်လူဦးရေရဲ့ထက်ဝံနေပါရှိလာပြီလို့ချင်းလူအခွင့်အရေးအဖွဲ့ကကြေညာပါတယ်ချင်းပြည်နယ်ရဲ့လူဦးရေဟာ၅သိန်းခန့်ရှိပြီးနှစ်သိန်းခွဲကျော်ဟာပြည်내အတွင်းမှာရောအိန္ဒိချင်းအိန္ဒိယနိုင်ငံတဲကိုရောဆစ်ဆောင်နေကြရတယ်လို့ချင်းလူအခွင့်အရေးအဖွဲ့ကဆိုပါတယ်ဒီလိုအခြေအနေမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီမရတဲ့အခြေအနေကလည်းဆိုးရွားနေတယ်လို့အသိပေးထားတာပါပြီးခဲ့တဲ့ရက်ပိုင်းကတည်းချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့နယ်နဲ့တီးတိမ်မြို့နယ်တွေကတိုက်ပွဲတွေကြောင့်ဆစ်ဆောင်ပြည်သူဦးရေတိုးလာတယ်လို့သိရပါတယ်တွန်းဆန်မြို့နယ်ကပြည်သူတွေဟာနေချင်းထိဆန်နေတဲ့အိန္ဒိယနိုင်ငံထဲထွက်ပြေးရတယ်လို့တီးတိမ်မြို့ကန်တွေကလည်းအိန္ဒိယဘက်ရောစကိုင်းတိုင်းကလေးမြို့နယ်ဘက်ပါထွက်ပြေးခဲ့ရပါတယ်။ချင်းလူအခွင့်အရေးအဖွဲ့ရဲ့မှတ်တမ်းတွေအရစစ်တပ်အာဏာသိမ်းပြီးနောက်လေကြောင်းတိုက်ခိုက်မှုကြောင့်ပြည်내အတွင်းအရက်သားပြည်သူ60ကျော်သေဆုံးပြီး200ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ဒီလိုထိခိုက်သေဆုံးတဲ့စရင်ထဲမှာကလေးတငယ်တွေနဲ့အမျိုးသမီးတွေလည်းပါဝင်ကြပါတယ်ရှင်။ဒုတိယသတင်းကတော့တန်တော်မျိုးစီပြေးဆွဲနေတဲ့လေကြောင်းခရီးစဉ်တွေရန်နာတဲ့သတင်းပါနမေကျော်ငပလီကန်းကြီးတရှိရာရခိုင်ပြည်နယ်တောင်ပိုင်းကတန်တွဲမြို့မှာစစ်ကောင်စီတပ်နဲ့အေအေတို့ကြားတိုက်ပွဲတွေကြောင့်လေကြောင်းခရီးစဉ်တွေပြေးဆွဲတာရန်နာလိုက်ရတယ်လို့သိရပါဗျ။ရန်ကုန်မြို့မှာရှိတဲ့လေရင်လက်မှတ်အယောင်ဌာနကိုဆက်သွယ်မေးမြန်းရမှာတော့လာမယ့်တနင်္ဂနွေနေ့ဂျွန်လ9ရက်နေ့မှာလေကြောင်းလိုင်းပြန်လည်ပြေးဆွဲပေးဖို့ရှိတယ်လို့အသိပေးထားပါဗျ။တန်တွဲလေစိမ့်နဲ့တမိုင်ပတ်ချလေလောက်ထိတိုက်ပွဲတွေဖြစ်လာပြီးတဲ့နောက်ဂျွန်လ3ရက်ကစပြီးလေရင်ပြေးဆွဲတာကိုရန်နာလိုက်တာပါ။မနေ့ကနေ့လယ်ပိုင်းထိတိုက်ပွဲတွေပြင်းထန်လာခဲ့ပြီးလေရင်ကွင်းကနေတမိုင်ဝန်းကျင်မှာရှိတဲ့ဂော့ကျေးရွာကိုအေအေကထိန်းချုပ်လိုက်နိုင်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်ကိုအပီးတိုင်းသိမ်းယူဖို့အတွက်ကြမ်းရှိနေသေးတဲ့မြို့တွေကိုထိုးစစ်ဆင်နေတယ်လို့အေအေကပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်အသိပေးထားပါတယ်။ပြည်နယ်တောင်ပိုင်းကအတိတ်ကကြတဲ့တန်တွဲမြို့ကတိုက်ပွဲမှာတော့အေအေရဲ့ထိုးစစ်ကိုစစ်ကောင်စီတပ်ကလေကြောင်းကရောရေကြောင်းကနေပါခုခံနေပါတယ်ရှင်။ဆက်ပြီးပြောပြမယ့်သတင်းကတော့မြဝတီကအလုပ်ခေါ်စာတွေကိုတတိပြုကြဖို့နိုင်ငံသားတွေကိုအိန္ဒိယတန်ယုံတတိပေးတဲ့သတင်းပါ။ထိုင်းမြန်မာနယ်စပ်မြဝတီဒေသရင်းမှာလှုပ်ရှားနေတဲ့နိုင်ငံတကာရာဇဝတ်လုပ်ငန်းတွေမှာတားကောင်မဖြစ်ရဖို့ရန်ကုန်မြို့မှာရှိတဲ့အိန္ဒိယတန်ယုံကသူ့နိုင်ငံသားတွေကိုတတိပေးချက်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီလုပ်ငန်းတွေရဲ့အလုပ်ခေါ်စာကိုလက်ခံရင်းတားကောင်ဖြစ်ကြောက်ရောက်သွားရသူတွေများပြားလာတဲ့အတွက်တတိပေးချက်ထုတ်ရတာလို့သိရပါတယ်။ဒါကြောင့်အိန္ဒိယနိုင်ငံသားတွေအနေနဲ့လူမှုကွန်ရက်ကအလုပ်ခေါ်စာတွေအတိမပြုနိုင်တဲ့ရင်းမြစ်တွေစီကအလုပ်ခေါ်စာတွေကိုအိန္ဒိယတန်ယုံနဲ့တိုင်ပင်ပြီးမှလက်ခံချဖို့တိုက်တွန်းထားတာတွေ့ရပါတယ်။အိန္ဒိယတယုံရဲ့သတိပေးချက်ထဲမှာမြဝတီမြို့တောင်ဘက်ကဖလူဒေသမှာနေရာသစ်တစ်ခုပေါ်လာပြီးအဲ့ဒီနေရာမှာအိန္ဒိယနိုင်ငံသားအများစုလူကုန်ကူးခံရသလိုမလေးရှားနဲ့ UAE နိုင်ငံကသူတွေလည်းရောက်ရှိနေကြတယ်လို့ပါရှိပါတယ်မြဝတီမြို့နယ်ကအွန်လိုင်းငွေလိမ်လုပ်ငန်းတွေလောင်းကစားလုပ်ငန်းတွေမှာနိုင်ငံသားလုပ်သားတွေပါဝင်လုပ်ကိုင်နေကြတယ်လို့လေးလာဆောင်ကြည့်တဲ့အဖွဲ့တွေကလည်းပြောဆိုထားပါတယ်ပြီးခဲ့တဲ့လက Justice for Myanmar အဖွဲ့ရဲ့ဖော်ထုတ်တင်ပြမှုမှာဆိုရင်နေကြားဆောင်တဲ့ BGF ထိန်းချုပ်နယ်ပြည်မြဝတီမြို့နယ်ထဲမှာကဘာတဝန်းကလူကုန်ကူးခံရတဲ့အလုပ်သမားတွေလဲပတ်နေတဲ့ဒီလုပ်ငန်းတွေကိုခွင့်ပြုထားပြီးအကြီးအကျယ်လုပ်ကိုင်နေတယ်လို့ဆိုထားပါတယ် BGF ကောင်ဆောင်ပိုင်းကတော့အဲ့ဒီလုပ်ငန်းတွေကိုလုပ်ကိုင်တာမရှိဘူးလို့ညင်ဆိုထားပါတယ်ရှင်နောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းကိုပြပြမှာပါရုရှားရဲ့ဒုံးကျည်စနစ်ကိုဖျက်ဆီးနိုင်ခဲ့တယ်လို့ယူကရိန်းထုတ်ပြန်တဲ့သတင်းပါအနောက်မဟာမိတ်နိုင်ငံတွေကထောက်ပံ့တဲ့စစ်လက်နက်တွေကိုအသုံးပြုပြီးရုရှားပိုင်းနဲ့ထက်ကဒုံးကျည်စနစ်တစ်ခုကိုဖျက်ဆီးပစ်နိုင်ခဲ့တယ်လို့ယူကရိန်းစစ်တပ်ကပြောကြားခဲ့ပါတယ်ရုရှားရဲ့ S-300 လေကြောင်းကာကွယ်ရေးဒုံးကျည်စနစ်ဟာလှလှပပလောင်ကျွမ်းပျက်စီးသွားခဲ့ကြောင်းအနောက်နိုင်ငံလို့စစ်လက်နက်တွေကိုရန်သူပိုင်တဲ့ထဲမှာအသုံးပြုဖို့ခွင့်ပြုချက်ရရှိပြီးပထမဆုံးနေ့မှာတည်းအခုလိုအစွမ်းပြနိုင်ခဲ့တာဖြစ်ကြောင်းယူကရိန်းအစိုးရအဖွဲ့ဝင် Arina Vashchok ရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားခဲ့ပါတယ်။ဒါ့အပြင်အဲ့ဒီတိုက်ခိုက်မှုကြောင့်မီးလောင်နေတယ်လို့ယုံကြည်ရတဲ့ရုရှားဒုံးကျည်စနစ်ရဲ့ဓာတ်ပုံကိုပါသူက Facebook မှာတင်ထားခဲ့ပါတယ်။ American သမ္မတ Joe Biden ကယူကရိန်းစီထောက်ပံ့ထားတဲ့စစ်လက်နက်တွေကိုရုရှားပိုင်နယ်ထက်ကပြင်းမှတ်တွေအထိတိုက်ခိုက်ဖို့အကန့်အသတ်နဲ့ခွင့်ပြုသွားမယ်လို့ပြောကြားပြီးရပိုင်းတွင်အခုအချိန်ထိဖြစ်လာတာပါအမေရိကန်ရဲ့တခြားအနောက်ဥရောပနိုင်ငံတွေကလည်းသူတို့ထောက်ပံ့တဲ့စစ်လက်နက်တွေကိုရုရှားပိုင်နယ်မှာမသုံးဘူးယူကရိန်းပေါ်ကန့်သတ်ထားတာတွေကိုတစားချင်းစီဖြေလျှော့ပေးနေပါတယ်အခုတိုက်ခိုက်မှုမှာအမေရိကန်လို့တာဝန်ပြည့်တုံးကြီးတွေကိုအသုံးပြုခဲ့သလားဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးဒါအပြင်ရုရှားနိုင်ငံရဲ့ဘယ်အစိတ်အပိုင်းကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လဲဆိုတာကိုလည်းယူကရိန်းစစ်တပ်ကအတိအကျမထုတ်ပြန်ခဲ့ပါဘူး။ယူကရိန်းသမ္မတဗိုလ်တီမာဇယ်လမ်စကီက
ဆီလနက်တွေကိုရုရှားပိုင်နဲ့ထဲမှာအထိအသုံးပြုခွင့်ပေးခဲ့တဲ့ဘိုင်ဒန်ရဲ့ဆုံးဖြတ်ချက်အပေါ်ဝမ်းမြောက်ဝမ်းသာကြိုဆိုခဲ့ပါတယ်။တစ်ဖက်မှာတော့ရုရှားကနိုင်ငံအချို့ချာအာဏာကိုထိပါတယ်လို့ယူဆရတဲ့တိုက်ခိုက်မှုတွေမှာယူကရိန်းသားမကပဲဆီလနက်ထောက်ပံ့တဲ့နိုင်ငံတွေလည်းတာဝန်ရှိတယ်လို့သတ်မှတ်ပြီးလိုအပ်တယ်လို့တုံ့ပြန်မယ်လို့ချိန်ချောက်ထားပါတယ်။စစ်ရေးသူ
American ဟာ Eucharistie ထောက်ပံ့ထားတဲ့အထဲမှာကီလိုမီတာ300ကျော်လောက်ထိပြန်တန်းနိုင်တဲ့တာဝေးပြတုံးကြီးတွေကိုရုရှားပိုင်တဲ့ထဲမှာအသုံးပြုခွင့်မပေးသေးပဲကီလိုမီတာ80လောက်သာခရီးရောက်တဲ့တာတိုပြအမျိုးအစားတွေကိုပဲကန့်သတ်ခွင့်ပြုထားသေးတာဖြစ်ပါရဲ့ရှင် People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်